ဒီ laptop အဟောင်းလေးလည်းအသုံးမတည့်တော့ဘူးပိုဖြစ်နေပြီဘယ်လိုလုပ်ရင်ကောင်းမလဲမသိဘူးအော်သိပြီ LP မှာတင်ရောင်းလို့ရတာပဲဝေါ300တော့တော်လဲတာပဲလူတွေအများကြီးရှိတော့ခဏလေးနဲ့ရောင်းထပ်သွားတယ်ဟိုတနည်းအောင်ဝင်လာတဲ့အင်ဂျင်လေးတော်လဲမတော်ဘူးဘာလို့ရင်ကောင်းမလဲမသိဘူးဝေးလို့များတဲ့တူတူ LP မှာတင်ရောင်းကြည့်ရင်ကောင်းမယ်ထင်တယ်ရောင်းထပ်သွားတာမြန်လိုက်တာနော်ကျေးဇူးပဲအပီအပီရဲ့ထူးထက်ချက်လေးတွေကတော့ကိုလိုက်ထားတဲ့ပစ္စည်းလေးတွေရဲ့ status ကိုတနေရာထဲမှာကြည့်လို့ရတယ် note လေးယူလို့ရတယ်ကိုကြိုက်ထားတဲ့ seller ရဲ့ပစ္စည်းတင်လို့ရှိနေတယ်အလုံးလျောက်သိနိုင်တယ်ပြီးတော့ note လေးယူလို့ရတယ်ကိုလိုချင်တဲ့ပစ္စည်းတွေကိုလည်းအလွယ်တကူရှာလို့ရတယ်ဈေးနှုန်းနဲ့ရှာမလားအစ်စ်အဟောင်းနဲ့ရှာမလားနေရာနဲ့ရှာမလားမျိုးစုံရှာလို့ရတယ်တကယ်လို့ကိုလိုချင်တဲ့ပစ္စည်းကိုမတွေ့သေးဘူးဆိုရင်လေကိုဝယ်ချင်တဲ့အချောင်းတင်ထားလို့ရတယ်ရောင်းချင်တဲ့လူကကိုလိုချင်တဲ့ပစ္စည်းသူ့မှာရှိရင်ကိုယ်ဆက်သွယ်လာမှာပဲဘယ်လောက်ကောင်းလဲပြောချင်တဲ့ဆိုရင် app ကိုသတိရနော်